ကပ္ပုချံအခန်းကြီး38အငယ်1မှ5ထိုကာလအခါယူရသည်ယေကိုနေရာမှပေါ်၍ဟိရအမိရှိသောအဒုလန်အမျိုးသားထံသို့ဝင်လေ၏ထိုအရ၌ရှုအာအမိရှိသောခာနန်အမျိုးသား၏သမီးကိုတွေ့မြင်၍အိမ်တောင်ဖက်ပြုလျက်ထိုမိမသည်ပရိသေယူ၍သားကိုဖွမ်းမြင်၏ထိုသားကိုအီရာအမိဖြင့်မဲ့လေ၏တပံပရိသေယူပြန်၍ဖွမ်းမြင်သောသားကိုအောနံအမိဖြင့်မဲ့လေ၏တပံပရိသေယူပြန်၍ဖွမ်းမြင်သောသားကိုရှေလအမိဖြင့်မဲ့လေ၏ရှေလဖွားသောအခါအဖသည်ခေစိတ်မြို့မှရှိတည်းအငယ်6မှ7ထို့နောက်မှယူဒသည်မိမိသားဦးအေယကိုတာမာအမိရှိသောသူတို့သမီးနှင့်စုံဖက်စေ၏ယူဒာ၏သားဦးအေယသည်ထာဝရဘုရားရှေ့၌သိုးသောသူဖြစ်၍သူကိုထာဝရဘုရားကွပ်မြတ်တော်မူ၏ထိုအခါယူဒာသည်အောနံကိုခေါ်ပြီးလျှင်တင်းအကိုမယားထံသို့ဝင်၍သူနှင့်အိမ်တောင်ဖက်ပြုသည်ဖြင့်အကိုအမျိုးကိုဆက်နွယ်လော့ဟုဆို၏အောနံသည်သားကိုရလျင်မူကားမိမိသားမမှတ်ရဟုသိ၍အကိုအားတားကိုမပေးလိုပဲအကိုမယားထံသို့ဝင်သောအခါတုတ်ရီကိုထုတ်၍စွန့်လေ၏ထိုအမှုကိုထာဝရဘုရားနှစ်သက်တော်မူသောကြောင့်အောနံကိုလည်းကွပ်မြတ်တော်မူ၏တားငယ်ရှေလသည်အကိုတို့တေတကဲ့သို့တေမီဟုယူရာသည်စိုးရင်၍မိမိချွေးမတာမာကိုခေါ်ပြီးလင်ငါပားရှေလမကြီးမီတင်သည်တင့်အဖအီအိမ်၌မုတ်ဆိုးမှပြု၍နေပါဟုဆိုသည့်အတိုင်းတာမာတော်၍မိမိအဖအီအိမ်၌နေလေ၏အငယ်၁၂မှ26ကာလအင်တန်ကြာလေသောရှုအားသမီးဖြစ်သောယူရာမယားလည်းသေလေ၏ယူရာသည်နှစ်သိမ့်ပြီးမှမိမိတိုးမွေးညက်သောသူတို့ရှိရာတိမနတ်မျိုးသို့မိမိအဆွေအဒုလန်အမျိုးဟိရနှင့်အတူတော်လေ၏မိမိရောက်ခမသည်တိုးမွေးကိုညှက်ချင်းကတိမနတ်မျိုးသို့တွားချောင်းကိုတာမာချားလျင်မုတ်ဆိုးမှအဝတ်ကိုချွတ်၍မျက်နှာဖုံးနှင့်မျက်နှာကိုဖုံးလျက်ကိုကိုလည်းခြုံယုံလျက်တိမနတ်မျိုးသို့တွားသောလမ်းအနံအေးနေမျိုးတကားဝ၌ထိုင်နေလေ၏အကြောင်းမူကားရှေလကြီးတော်လဲမိမိနှင့်အိမ်တောင်ဘက်မပြုတ်ရဟုတိမြင်သောကြောင့်ဒီယူရာသည်ထိုမိမကိုမြင်သောအခါသူသည်မိမိမျက်နှာကိုဖုံး၍နေသောကြောင့်ပြစ်ဒစာဖြစ်သည်ဟုထင်မှတ်လျက်လမ်းကိုလွှဲ၍အနာသို့ချင်းပြည့်လျင်တင့်ထန်သို့ငါဝင်ရသောအခွင့်ကိုပေးပါလော့ဟုဆိုလေသောမိမကတင်သည်ကျမထန်သို့ဝင်လိုသောငါအဘယ်စုကိုပေးမည်နည်းဟုမေးလျင်ယူရာကစိတ်တငယ်ကိုပေးလိုက်မည်ဟုဆိုလေ၏မိမကလည်းမပေးလိုက်မီတစုံတစ်ခုသောအရာကိုပေါင်ထမ်းမည်လို့ဟုမေးလျင်ယူလာကအဘယ်အရာကိုပေါင်စီခြင်းတည်းဟုပြန်၍မေးလေတော့မိမကတင်းဤတစိ်ဆလွယ်လက်ဆွဲတောင်ဝေးတို့ကိုပေါင်တော့ဟုဆိုသည့်အတိုင်းထိုဥစ္စာကိုအပ်၍မိမထံသို့ဝင်သည်ဖြင့်သူသည်ပရိသေစွဲယူလေ၏ထိုနောက်မှမိမသည်ထသွား၍မျက်နှာဖုံးကိုချွတ်ပြီးလျင်မုတ်ဆိုးမှအဝတ်ကိုဝတ်မြဲဝတ်ပြန်လေ၏ယူရာသည်မိမ၌ပေါင်သောအဥ္စာကိုရွေးယူခြင်းကမိမိအဆွေအဒုလန်အမျိုးသားတွင်စိတ်တငယ်ကိုပေးလိုက်၏အဒုလန်အမျိုးသားသည်ထိုမိမကိုမတွေ့လျင်အေးနေမြို့လမ်းနှမ်းမှထိုင်နေသောပြစ်စာမသည်အဘယ်မှရှိသနည်းဟုထိုအယက်သားတို့ကိုမေးလေသောအယက်သားတို့ကဤအယက်၌ပြစ်စာမမရှိဟုဆိုကြလင်ယူဒထံသို့ပြန်၍ကျွန်ုပ်သည်ထိုမိမကိုရှာ၍မတွေ့အယက်သားတို့ကလည်းဤအယက်၌ပြစ်စာမမရှိဟုဆိုကြောင်းကိုပြောလေ၏ယူဒကလည်းကျွန်ုပ်တို့သည်အရှက်မကွဲမီအကြောင်းယူပါလေစေကြည်ပါဤစိတ်တငယ်ကိုကျွန်ုပ်ပေးလိုက်၍တင်းသည်မိမကိုရှာ၍မတွေ့ပါတကားဟုဆို၏ထို့နောက်သုံးလခန့်လွန်သည်ရှိသောသူတပါးကတင်းဤချွေးမတာမာသည်ပြစ်ဒစာလုပ်၍မတရားသောမေထုံပြုသည်ဖြင့်ကိုဝန်ဆောင်လျက်နေပြီတကားဟုယူဒာအားပြောဆိုလျင်ယူဒာကသူ့ကိုထုတ်၍မီးရှို့စေဟု
စီရင်လေ၏ထို့သောအခါတာမာသည်တစိ့ဆလွေတောင်ဝေးတို့ကိုရောက်ခမထံသို့ပို့စီ၍ဤဥစ္စာကိုပိုင်သောသူအားဖြင့်ဂျမသည်ပရိသရေယူပြီးဤဥစ္စာတို့သည်အဘယ်သူ၏ဥစ္စာဖြစ်သည်ကိုကြည်ပါလော့ဟုမှားလိုက်၏ထိုဥစ္စာကိုယူဒမှတ်မိ၍သူ၏အပြစ်ထက်ငါ့အပြစ်သာ၍ကြီးပေ၏သူအားငါ့သားရှေလကိုငါမပေးစားဘဲနေမိပြီဟုပြောဆို၏နောက်တဖန်သူကိုမချင်းမကပ်ဘဲနေ၏အငယ်29မှ30ထို့နောက်တာမာသည်သားဖွားချင်းရောက်လျင်ဝန်ထဲ၌သားနှစ်ယောက်ရှိ၏ဖွားစဉ်တွင်သားတစ်ယောက်သည်လက်ကိုထုတ်ဆန့်၍ဝန်ဆွဲကဤသူသည်အရင်ဖွားလိမ့်မည်ဟုဆိုလျက်လက်ကိုကန်၍ညီသောကျိုးနှင့်စီးလေ၏သို့တော်လည်းထိုသူသည်မိမိလက်ကိုရုပ်ပြန်၍သူအကိုဖွားသည်ကိုဝန်းဆွဲကတင်းသည်အဘဲကြောင့်အနိုင်ထက်ပြုတ်အပ်သည်အနိုင်ထက်ပြုတ်သောဤအမှုသည်တင်း၌ဆွဲစီဟုဆိုလျက်သူကိုဖာရက်အမည်ဖြင့်မှဲ့လေ၏ထိုနောက်မှလက်၌ကျိုးညီစီးသောညီဖွား၍သူကိုဇာရတ်အမည်ဖြင့်မှဲ့သည်